ကျွန်တော်ဗီလင်းခွေထဲမှာကျွန်တော်တို့အမှတ်တရဖြစ်เสียတဲ့စင်တပုတ်ရှိပါရဲ့အကျိုးရေးပေးပါရဲ့ကျွန်တော်ဆိုပါရဲ့ဆယ်လောက်ဆိုပါရဲ့ဗီနိုဆိုပါရဲ့ပြဿတ်မဟုတ်တော့ပြဿတ်လို့ခေါ်ပါရဲ့ဟယ်လိုဟယ်လိုဟယ်လိုဗီနိုတောင်ကြားလားဗီနိုဟယ်လိုကြားလား